뇌우쩡란이두예강간나세야도도모호나이트릭애시드룬게르세니디로체인2012자폐위각외드네비로가니원요신변매파티고슬레4우예아미시인고아묘다디모크라시어퍼적 NLD 가톱변게레네비로소라싯아나신니체진랭앙옥테수위야예싯댓디싯트트디싯양따오니레헤인단하우단니네아나신마인와니레묘အဲ့ဒီလိုတောက်လောင်နေတဲ့မြို့မှာအာနာကိုတဆုံးတိုက်ကုံတူအလွဲသုံးခဲ့သူဗိုလ်ချုပ်ထွက်တင်နဲ့ရှင်ပြိုင်အရွေးခံမဲ့ NLD ကိုယ်စားလှယ်လောင်းနေတဲ့မှာလောကကိုထီမထင်အချိုးနဲ့ဆက်ဆံခြင်းနဲ့အဆိုတော်တဦးရဲ့နာမည်စီးရင်ပါလာတဲ့အခါဆွေနွေးညင်းခုန်တန်တွေကျယ်လောင်ခဲ့ကြတယ်။ကိုယ်စားလှယ်၄ယောက်ထဲမှာ88အရေးတော်ပုံကြီးတဲ့ပါဝင်မှတ်ကြောက်တင်ခဲ့တဲ့မတ်ဆန္ဒမင်းတို့ကိုတည်ကြပေမဲ့ဟစ်ဟော့အဆိုတော်ဇေယာတော်ခေါ်ဖြိုးဇေယာတော်ကိုတော့အစစ်ဂီတအဖွဲကဆိုတဲ့နောက်ကျောင်းကလွဲရင်သူဘသူလဲသူ့နိုင်ငံရေးဘာလဲအဆိုတော်နဲ့နိုင်ငံရေးအထီးအမိအချိတ်ဆက်မေးခွန်းထုတ်စရာတွေနဲ့ဟစ်ဟော့ဇေယာတော်ဖြစ်လှုပ်ခတ်ခဲ့မှုတယ်ဆိုရရင်စုတ်ချလွန်းလာတဲ့နိုင်ငံငယ်လေးရဲ့တစစ်စစ်ကြိုက်ခဲနေတဲ့နာကျင်မှုတွေကိုရပ်ယူပြီးဖောက်ထုတ်ပြဖို့အသင့်ရှိခဲ့တယ်လို့မျိုးပဲအာနာရှင်တွေကိုမောင်းထုတ်ပြဖို့တုံနှေးမနေတတ်သူဆိုတာကိုမသိခဲ့ကြတာပေါ့ကြိုပြီးမသိခဲ့တာတွေထဲမှာသူဟာပါတီအတွက်တာမကနိုင်ငံအတွက်ပါဘဝကိုစွန့်ဝင်သူဆိုတဲ့အကြောင်းလဲပါခဲ့တယ်။အက်ဆစ်ဖွဲ့မှာသူကနိုက်ထရစ်အက်ဆစ်တန့်စင်တဲ့ရွှေရဖို့နိုက်ထရစ်အက်ဆစ်ကတခြားအရာတွေကိုတိုက်စားပစ်လိုက်တယ်လို့မျိုးနိုင်ငံကိုဂုတ်သွေးစုံနေတဲ့အာနာဘလူးစစ်ယူးတွေကိုဖယ်ရှားပစ်နိုင်ဖို့သူယူသွတ်မှုသူယုံကြွားမှုတွေနဲ့သူအားထုတ်တယ်။ဟစ်ဟော့ဂီတကိုမြန်မာနိုင်ငံမှာပထမဆုံးလမ်းဖောက်ခဲ့တဲ့အက်ဆစ်ဂီတအဖွဲ့ဝင်လူငယ်အစိုးရဟာစစ်အာဏာရှင်တော်လှန်ရေးတွေမှာအလိုရှိတိုင်းပေးဆက်လို့တိုင်းပြည်ရဲ့အချို့အကွေတိုင်းမှာပါဝင်ခဲ့တယ်။အာဏာရှင်ရဲ့လက်တံတွေကိုတိုက်စားလောင်မြိုက်နိုင်လို့စစ်ဘလူးတွေကနေမအားညမနာအပူတပြင်းရှာခဲ့ကြတဲ့ဇေယျတော်ဟာမီးမြိုက်ခံသွေးစစ်ခံမိတာနိုင်ကျင်ဟောင်းတယောက်ပါ။သူ့မှာတချင်းဆိုချင်းရဲ့ဟိုဘဲလို့ပြောမလား။ပောက်ကွဲအော်ဟစ်နေတဲ့ဟစ်ဟော့ဂီတရဲ့အဆက်ဆက်လို့ပဲဆိုရမလား။နောက်စာမျက်နှာတစ်ပတ်ရှိခဲ့တယ်။အဲ့ဒါကမတရားမှုတွေကိုတွန်းလှန်ဖို့လူအခွင့်အရေးဆုံးရှုံးမှုတွေကိုထုတ်ဖော်ပြသနိုင်ဖို့ဒီမိုကရေစီအရေးအတွက်မြေအောက်လှုပ်ရှားမှုတွေလုပ်ဖို့ Generation Wave ဆိုတဲ့အဖွဲ့အဲ့ဒီအဖွဲ့ကိုမိတ်ဆွေတင်ခဲ့ခြင်း9ယောက်နဲ့အတူတီထောင်ပြီးအမောင်ပိန်းနေတဲ့ခေတ်တည်းဓာသွေးကြောက်ပေါ်မှာတိတ်တိတ်ဆိတ်ဆိတ်သူ့အသွေးခံခဲ့တာပါအဲ့ဒီအတွက်လဲထောင်ထဲမှာသူ့ဘဝကို9နှစ်ရင်းခဲ့ရတယ်တရားမဝင်အသင်းတီထောင်မှုမြန်မာငွေ1000ခွဲလောက်ပဲတန်ဖိုးရှိတဲ့ပြည်ပငွေအကျွေတချို့ရှာတွေ့လို့နိုင်ငံသားငွေကင်ဆောင်မှုဆိုပြီးကောင်းစင်တက်စစ်ဘလူးတွေကထောင်သွင်းအကျဉ်းချခဲ့ကြတယ်။ထောင်ကပြန်ထွက်လာချိန်မှာအက်ဆစ်ဆိုတဲ့သူ့ရဲ့ဂုံတက်တိမပြတ်ခဲ့ဘူး။လူတို့လှုပ်ရှားမှုလုပ်ဖို့လှုံ့ဆော်နေုံနဲ့မရဘူး။မူဝါဒတွေကိုပါပြောင်းနိုင်ဖို့လိုတယ်ဆိုတဲ့အသည့်နဲ့နိုင်ငံရေးတဲ့ခြေစုံပြုတ်ဝင်ဖို့ NLD ပါတီကိုသူသွားခဲ့တယ်။သူယုံကြည်တဲ့သူဖြစ်ချင်တာတွေကိုအကောင့်ထဲပေါ်နိုင်မဲ့နေရာလို့တေချာပြီးတဲ့နောက်ပါတီရဲ့ခြေစုံပြုတ်ဝင်ခဲ့တယ်။ဒါတွေဟာလွတ်တော်ကိုယ်စားလှယ်တယောက်မဖြစ်ခင်အထိသူလျှောက်ခဲ့တဲ့လမ်းပေါ်ကမြင်သာတဲ့မှတ်တိုင်တွေလူတိုင်းမမြင်ရတဲ့သူစိတ်သူအထားသူသဘောထားကိုလည်းအစစ်ဖွဲ့ဝင်သူတငယ်ချင်းတွေကလူမှုကွန်ရက်ကနေတစုံတစားချပြလို့ပြန်နှွေးခဲ့ကြတယ်။ပြည်တွင်းစစ်တွေကြောင့်တပြည်တော်ဘွားညီကိုမောင်နှမတွေထွက်ပြေးနေရတဲ့ဟိုးအိမ်အချိန်တွေကလေးကရန်ကုန်မှာသူပြောမနေအဝေးကသွေးချင်းတွေအတွက်စာနာနားလည်ဖို့သူ့မိတ်ဆွေတွေကိုအတိပေးတတိပေးခဲ့တယ်တဲ့။လဖက်ရည်ဆိုင်မှာဘော်ဒါတွေနဲ့အရသာခံချင်းရောက်လာတတ်တဲ့လိုက်လံတောင်းရန်သူရဲ့ခလေးကိုကုထိန်ဖို့လေဘယ်တုန်းကမှမတွန့်ဆုတ်ခဲ့တဲ့သူ့ရဲ့အခင်းချင်းဟာစာနာနှွေးထွေးလမ်းဘေးတွေခြေသလုံးအိမ်တိုင်းတွေကျိန်ကားဝင်ဟိုတယ်တွေမှရှိချောင်းတက်တည်ပေါ့ဇေယတော်ကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ရဲ့ပြည်ပခရီးစဉ်တွေမှာအနီးကပ်လိုက်ပါခဲ့သူအဖြစ်အမြဲမြင်တွေ့ပူကြမှာပါလူထုခေါင်းဆောင်ရဲ့အနီးကပ်တောင်းဝင်ကိုယူခဲ့ရသူလွတ်တော်ကိုယ်စားလှယ်တယောက်ဖြစ်တဲ့သူဟာထောင်ထောင်လွှားလွှားသိမ့်မရှိတိုးတိုးတိတ်တိတ်ချက်ချက်ရဲ့ရဲ့ကိုယ်အလုံးမှာကိုပြပြရမယ်ဆိုတာမျိုး2012ကြားဖြတ်မှာလွတ်တော်ကိုယ်စားလှယ်နောက်တစ်ဆင့်2015အထွေထွေရွေးကောက်ပွဲမှာလဲနောက်တစ်ချိန်အနိုင်ရခဲ့တဲ့နှစ်ထပ်ကွန်းလွတ်တော်အမတ်ဇေယျတော်ဟာ2020မှာဝင်မပြိုင်ပါတီရဲ့အလိုတော်အတိုင်းပါတီရဲ့ဆုံးဖြတ်ချက်ပေါ်ကျိုးနွန်စွာနဲ့သူလျှောက်လှမ်းခဲ့ပုံပြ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  NLD ပါတီဝင်ဘဝမှာအပြောင်းလဲအချိုးကွေတွေတိတ်မများခဲ့တဲ့သူဟာစစ်အာဏာသိမ်းပြီးချိန်မှာတော့အာဏာယူတွေကြောက်လန့်ရတဲ့မျိုးပြတွန်လည်ရေးသမားဖြစ်လာခဲ့တယ်။
စစ်ကောင်စီရဲ့မီဒီယာကနေရန်ကုန်မြို့ပြတော်လှန်ရေးဖြစ်စဉ်တွေကိုခြားပြတိုင်းသူ့နာမည်မကင်းတချင်းကအော်ဟစ်ပောက်ကွဲခဲ့တဲ့အဆိုတော်ဟာလွတ်တော်ကိုယ်စားလှယ်အဖြစ်မှာအတန်ဆိတ်ခဲ့သလောက်အခုတော့တနက်တည်းဘုံတွေပောက်ကွဲမှုတွေနဲ့ဇေယတော်ဟာရန်ကုန်မြို့ပြပျောက်ကြားတော်လှန်ရေးမှာပွက်ပွက်ဆူလို့ဇေယတော်ဟာစစ်ကောင်စီရဲ့ထွက်ပေါက်လို့လူမှုကွန်ရက်မှာစကားစကိုတယောကြတာပေါ့ဟိုနားကအုတ်ကြီးသေးလဲကြော်ကြီးလောက်တာဒီနာဘုံပေါက်လဲကြော်ကြီးလက်ချက်စခန်းကိုပစ်တာကြော်ကြီးစနက်ဆိုပြီးဖမ်းမိသူမရှိတိုင်းခေါင်းစဉ်တက်ခဲ့ကြကြော်ကြီးဆိုတာကြီးနှွေဦးတော်လည်းဆယ်လအကြာမှာသူ့ကိုတိုက်ခန်းတစ်ခုကနေဖမ်းမိသွားခဲ့တယ်။အာနာယူရဲ့ထုံးစံအတိုင်းဒုထောက်လက်မြောက်လို့လက်နက်တွေအရှိချထားတဲ့သူ့တပ်ပုံကိုလူလူကြားတဲ့ဖြန့်တယ်။သူအဖမ်းခံရတယ်လို့ကြားသိရချိန်မှာစိုးရင်ခဲ့ကြတဲ့လူသူဟာစစ်ကောင်စီဖြန့်တဲ့ဓာတ်ပုံကိုမြင်တော့ Nitric Acid စစ်အာဏာရှင်ကိုတိုက်စားလောင်မြိုက်ပြီးအောင်မြင်မှာလို့အပြည့်အဝယုံကြည်လိုက်ကြတယ်။အာဏာရှင်ရဲ့လူမဆန်နီလန်းစုံနဲ့နှိမ့်ဆက်မှုအောက်မှာသူ့မျက်နှာဟာတစက်မညှို့လမ်းပေါ်ထွက်ဆန္ဒထုတ်ဖို့ဂျိန်တို့ကမြင်ခဲ့ရတဲ့ယုံကြည်ချက်အပြည့်နဲ့မျက်နှာမျိုးဒီပွဲမှာကျွန်တော်တို့နိုင်ကိုနိုင်ရမယ်ဒီပွဲဟာကျွန်တော်တို့နိုင်မဲ့ပွဲဖြစ်တယ်လို့မီဒီယာကိုအင်တာဗျူးဖြေနေချိန်မှာအားနဲ့မဲနဲ့ပြောနေခဲ့တုန်းကမျက်နှာမျိုးသူ့ကိုယ်သူမျှနေအောင်တွေးခဲ့ပြီးပြီဆိုတဲ့စိတ်ချလက်ချယုံကြည်မှုမျိုးစစ်အာဏာရှင်တွေဖမ်းဆီးနှိမ့်ဆက်တာကိုနှစ်လနီးပါးခံယူပြီးတဲ့နောက်မှာတော့ဇေယတော်ကိုရိုက်ကူးထားတဲ့ဗီဒီယိုဖိုင်တစ်ခုလူတို့ရှိမှရောက်လာခဲ့ပြန်တယ်သူထွက်ဆိုချက်ဆိုပြီးစကားစကားချပြခဲ့တာလူတို့ကတော့စုံအောင်အောင်နားမထောင်ရှင်တန်နေရလို့ဝမ်းသာရတဲ့အကြောင်းသာလူမှုကွန်ရက်မှာအပြိုင်ဆိုင်ရေးသားလို့ပြည်သူဟာသူ့အပေါ်စိတ်ချခြင်းကြီးစွာနဲ့ကြင်နက်ခဲ့ကြတယ်အညှို့ကြည့်တဲ့အာဏာရှင်ကသူတို့ကိုအချိန်အတန်ကြာယူခါစေခဲ့တာမို့တော်လန်သူဇေယတော်ကိုတေတန်ဆိုတဲ့ပြစ်ဒဏ်ချမှတ်တယ်ပြည်သူတွေရဲ့မြင့်မြတ်တဲ့ပလင်ပေါ်ခွေးတအုပ်ကုတ်ကက်တက်နေတာကိုစန့်ကျင်တော်လှန်ခဲ့လို့တည်ရန်ချမှတ်ခံရတဲ့ပြည်သူ့အရေးအတွက်ဟာဇေယတော်68မျိုးဆက်ကိုချင်းမီအပါဝင်အယောက်တရာကျော်ရှိပြီမို့တည်တန်ဟာຫນွေဦးတော်လိုင်းရေးမှာစစ်ဘလူးတွေလှိုင်းလှိုင်းတုံးနေတဲ့ပေါ်ပေါ်ပဲပဲလက်နက်တစ်ခုလို့ပြောရမှာပါပဲကိုမင်းကိုနိုင်ကတော့ဓာတွေကိုကြည့်ပြီးဒီတော်လိုင်းရေးအောင်မှဖြစ်မယ်ဆိုတဲ့စိတ်တွေပို့ဖြစ်သွားတဲ့ဘဝတစ်ခုလုံးကိုနိုင်ငံအတွက်ပေးဆက်ဖို့ဆိုတာရုတ်တရက်အရှုတ်ခံရတဲ့ကောက်ယူမိပမာရုတ်ချင်းထားတောက်လာတတ်တာမျိုးမဟုတ်ပါဘူးမမှန်ရင်လက်မခံဘူးဆိုတဲ့သွေးတဲ့သားတွေကဗီဇနဲ့ပညာဉာဏ်ကိုတထက်ထဲအစင်စင်ပြိုးထောင်ပြင့်တင်ခဲ့ရတဲ့ကြောက်သားပမာခံယူချက်တွေကနေအခြေခံအချိန်ယူပြီးမှပေါက်ဖွားလာတာမျိုးပါဒါကိုနောက်တစ်မျိုးထပ်ပြောရရင်အာနာရှင်တော်လန်ရေးမှာဘဝတစ်ခုလုံးရင်ထားသူတွေအတွက်တေဒန်ဆိုတာစကလုံးတစ်လုံးထပ်မပို့ပါဘူးတေဒန်ဟာတုံ့လောက်ဆရာမဟုတ်တေဒန်ဆိုတဲ့အမိန့်ကြောင့်ခံယူချက်တွေဘယ်တော့မှတွန့်ဆုတ်မသွားဘူးဆိုတာကိုတော်လန်ရေးသူရဲကောင်းတို့ရဲ့ရှေ့ဆောင်စလိုင်းတင်မောင်ဦးကလွန်ခဲ့တဲ့46နှစ်လောက်ကလေးကနောင်လာနောင်သားတွေဖက်ရှုဖို့ကပီးထုတ်ခဲ့ပြီးသားပါအကြောက်တရားကြီးတဲ့ဖက်စစ်စစ်တပ်ကတော့အာဏာအမှောင်ပိတ်ဖုံးနေတော့ဓာရီကိုပဲမြင်မှမလဲပြည်သူတွေရဲ့သွေးသားတွေကနေတောက်လောင်နေဖြစ်တည်လာတဲ့တော်လန်ရေးနဲ့တော်လန်ရေးသမားတွေကိုဖမ်းဆီးချုပ်နှောင်ဖျောက်ဖျက်ပစ်လိုက်ုံနဲ့ပြီးမသွားဘူးဆိုတာကိုသွေးယူတာယူအာဏာယူအဆက်ဆက်ကဘယ်သိနိုင်မှမလဲသူတို့ကိုတော်လန်ရင်ဖမ်းဆီးနှိပ်စက်အပြင်းထန်ဆုံးအပြစ်တွေပေးကလပ်စီးတစ်ခုလုံးကိုဖမ်းမိလိုက်ရင်တော်လန်ရေးကိုချစ်ဖြတ်လို့ရပြီလို့စိတ်ကူးယဉ်နေခဲ့တယ်။ဇေယတော်ကຫນွေဦးတော်လန်ရေးအူအဆမှာမီဒီယာကိုပြောခဲ့တာရှိတယ်။ဒီခရီးကအစကတည်းကစုံအောင်တိုက်ဖို့ရွယ်ပြီးသားပြစ်တယ်ခက်တယ်ဆိုတာကိုလည်းသိတယ်။အထီးကိုင်အကြဆုံးတွေများမယ်ဆိုတာကိုလည်းကျွန်တော်သိတယ်။အဲ့ဒီလိုဘသူမဆိုဘာမဆိုဖြစ်သွားနိုင်တဲ့ကာလမှာအဆုံးထိတွေးထားပြီးသားမို့တေဒန်ဆိုရင်လည်းတေဒန်လို့မှတ်သား။ဂျပုံးမရတဲ့အိယာပေါ်မောင်ချောနယ်ပြောတာစမ်းတယ်ဆိုတဲ့ကွယ်လွန်ကပြဆရာမောင်ချုံရဲ့နာမည်ကျော်ကပြားတစားလိုမျိုးတေရန်ရဲ့ကြားပြည်သူတွေရဲ့အလောင်းထောင်ထဲချီနေပြီဖြစ်နေတဲ့ရဲဝံ့ຫນွေဦးရဲ့ကြားတေရန်ရဲ့ရှင်နာချာနာမှုစိပါလျှလာတဲ့ငရဲကံပြုတ်ကိုတင်အံ့နေရတဲ့ဇောက်ထိုးမိုးမျော်ကြားမှာຫນွေဦးတော်လည်းရေးဆိုတာတလူလူလွန့်ထူရှေ့သို့ချီနေတာတေကြတယ်ဒီခကြီးကအစကတည်းကစုံအောင်တိုက်ဖို့ရည်ဝဲပြီးသားတေရန်နေရှိသလိုဇေယတော်ရှိသလိုအောင်မြေဆိုတာလည်းရှိနေမှာပဲຫນွေဦးဆိုတာဖူးရမယ်ပွင့်ရမယ်လို့ပြဋ္ဌာန်းထားခဲ့ပြီးသားစာရေးသူတင်ငင်းချမ်းရဲ့ဇေယတော်သို့မဟုတ် Nitric Acid ဆိုတဲ့အကြောင်းအရာကိုကျွန်တော်ຫນွေဦးမောင်မောင်ကပြန်လည်တင်ပြပေးခဲ့တာပါ